ဘာတဝန်းဖြစ်ပျက်နေတဲ့ဖြစ်ပျက်များစွာကိုဒဝဲဝက်ပရိသတ်တွေသိရှိစေဖို့တပတ်တွင်းနိုင်ငံတကာရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်။ဒီတပတ်နိုင်ငံတကာရေးရာမှာတော့မတ်လ9ရက်နေ့ကနေမတ်လ15ရက်နေ့အထိတပတ်တာတွင်အဖြစ်ပျက်အချို့ကိုကောက်နှုတ်ဖော်ပြသွားမှာပါ။ဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာဖြစ်ပါတယ်။ဘယ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့ကမြောက်အတ္တလန္တိတ်စာချုပ်အဖွဲ့နေတိုးရုံးချုပ်မှဆွီဒင်နိုင်ငံအလံကိုမလ17ရက်နေ့ကပထမဆုံးလွှတ်ထုတ်လိုက်ပါတယ်။32နိုင်ငံမြောက်နေတိုးအဖွဲ့ဝင်ဖြစ်လာတဲ့ဆွီဒင်ကိုကြိုဆိုခဲ့တာပါ။ဒုတိယကမ္ဘာစစ်နောက်ပိုင်းဒေသတွင်းလုံခြုံရေးဟာအခုအချိန်လောက်စိုးရိမ်စရာမရှိခဲ့ပဲရုရှားဟာယူရိုအတ္တလန္တိတ်ဒေသလုံခြုံရေးကိုဆက်ပြီးချိန်ချုပ်နေတယ်လို့ဆွီဒင်ဝန်ကြီးချုပ်ကဆိုပါတယ်။ဒါကြောင့်လဲနှစ်ဦးနှစ်ဖက်လုံခြုံရေးအတွက်နေတိုးကာကွယ်ရေးမဟာမိတ်နိုင်ငံအနေနဲ့ရှောက်ထားခဲ့တယ်လို့ဆိုပါတယ်။2022ခုနှစ်မှာယူကရိန်းကိုရုရှားတို့ကျူးကျော်တိုက်ခိုက်ခဲ့တာကြောင့်စစ်ရေးအရဂျာနီနိုင်ငံဖြစ်ရပ်တည်ခဲ့ကြတဲ့ဆွီဒင်နဲ့ဖင်လန်နိုင်ငံတို့လည်းနေတိုးအဖွဲ့ဝင်တွေဖြစ်လာခဲ့ပါတယ်။အင်ဗီယာဝန်ကြီးချုပ်မိုဒီအစိုးရက2019နိုင်ငံသားဖြစ်ခွင့်ဥပဒေသစ်ကိုအကောင့်တွေဖော်တဲ့နေရာမှာလိုက်နာရမယ့်အစည်းအဝေးကိုကြေညာလိုက်ပါတယ်။ဟိန္ဒူအမျိုးသားရေးဝါဒီဖြစ်တဲ့ဝန်ကြီးချုပ်မိုဒီကတတိယအကြိမ်ပြန်လည်အရွေးခံဖို့ရဲ့အနေငယ်အလို့မှာကြေညာခဲ့တာပါ။ပါကစ္စတန်၊အာဖဂန်နစ္စတန်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကနေအင်ဒရီးယားကို2014ဒီဇင်ဘာ31ရက်မတိုင်ခင်ထွက်ပြေးဝင်ရောက်လာကြတဲ့ဟိန္ဒူ၊ပါစီ၊စစ်၊ဂျင်၊ခရစ်ယာန်နဲ့ဗုဒ္ဓဘာသာဝင်တွေကိုတော့နိုင်ငံသားအဖြစ်ရှောက်ထားခွင့်ပေးထားပါတယ်။မွတ်စလင်တိုင်းပြည်တွေဖြစ်တဲ့အဲ့ဒီသုံးနိုင်ငံကထွက်ပြေးလာတဲ့အစ္စလမ်ဘာသာဝင်တွေကတော့ဒီဥပဒေမှာအကျုံးမဝင်သေးပါဘူး။2019ခုနှစ်မှာနိုင်ငံသားဖြစ်ခွင့်ဥပဒေမူကြမ်းကိုလွှတ်တော်ကအတည်ပြုခဲ့တာပါ။မြို့တော်နယူးဒေလီအပအဝင်နိုင်ငံအနှံ့မှာလူတွေသေဆုံးခဲ့ရတဲ့ဆန္ဒပြပွဲတွေအကြီးအကျယ်ပေါ်ပေါက်ခဲ့တာကြောင့်မိုဒီအစိုးရကဥပဒေကိုအကောင့်ထဲမဖော်ဘဲဆိုင်းငံ့ထားခဲ့တာဖြစ်ပါတယ်။ရွေးကောက်ပွဲအနိုင်ရ Move Forward Party ကိုဖျက်သိမ်းဖို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုတောင်းဆိုမယ်လို့ထိုင်းရွေးကောက်ပွဲကော်မရှင်ကမတ်လ12ရက်နေ့ကပြောဆိုလိုက်ပါတယ်။တော်ဝင်ဥပဒေပုံမှန်132ကိုပြင်ဆင်သွားမယ်လို့ရွေးကောက်ပွဲမဲဆွယ်အနိုင်ရခဲ့တဲ့ Move Forward Party ကိုဖျက်သိမ်းပေးဖို့ကော်မရှင်အဖွဲ့ဝင်အားလုံးကတညစ်တညွတ်တဲ့သဘောတူခဲ့ကြတာပါ။အရင်ကပါတီခေါင်းဆောင်ပီတာကိုလည်းမီဒီယာကုမ္ပဏီရဲ့ share တွေပိုင်ဆိုင်ထားတယ်ဆိုပြီးအမတ်အဖြစ်ကနေဆိုင်းငံ့ခဲ့ပါသေးတယ်။ Move Forward Party အနေနဲ့ပြီးခဲ့တဲ့ရွေးကောက်ပွဲမှာမဲအများစုကိုအနိုင်ရရှိခဲ့တာပါ။အဲ့ဒီအချိန်ကပါတီခေါင်းဆောင်ပီတာရင်ဂျာရူအန်ရက်ကိုဝန်ကြီးချုပ်နေရအစိုးတင်သွင်းခဲ့တာမှကက်ကွယ်ခံခဲ့ရသလိုအတိုက်ခံပါတီအနေနဲ့သာယက်တီခဲ့ရပါတယ်။ရုရှားရေနံချက်လုပ်ငန်းတွေကိုပိတ်မတ်ထားပြီးယူကရိန်းကမတ်လ23ရက်နေ့ကအဝေးထိန်ဒရုန်းတွေနဲ့တိုက်ခိုက်ခဲ့ပါတယ်။ဒါကြောင့် Region ဒေသမှာထိခိုက်ပျက်စီးမှုတွေရှိခဲ့တာပါ။တိုက်ခိုက်ခံရမှုကြောင့်ရေနံကျက်ဆက်ယုံမှာမီးလောင်မှုဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရသူတွေရှိခဲ့တယ်လို့ဆိုပါတယ်။အခြားအနောက်မြောက်ဘက်ကရေနံကျက်ဆက်ယုံတစ်ခုကိုချင်းကပ်လာတဲ့ယူကရိန်းဒရုန်းတွေကိုတော့ရုရှားလေကြောင်းရန်ကာကွယ်ရေးကကြားဖြတ်ပစ်ချနိုင်ခဲ့ပြီးထိခိုက်မှုမရှိဘူးလို့ဆိုပါတယ်။တောင်အမေရိကတိုက်မှာနှစ်ပေါင်း 8,000 ကျော်တက်တန်းရှိတဲ့အုတ်ဂူနိုင်ငံပကြီးတွေကိုအာဂျင်တီးနားနိုင်ငံမှာပညာရှင်တွေကရှာဖွေတွေ့ရှိခဲ့ပါတယ်။ဂူတွေထဲမှာတောင်အမေရိကတိုက်ရဲ့အစောဆုံးအုတ်ဂူနိုင်ငံပကြီးလို့တွက်ဆရတဲ့အမှုပညာလက်ရာတွေကိုတွေ့ရှိခဲ့တာပါ။လေးလာမှုအရလွန်ခဲ့တဲ့နှစ်ပေါင်း 8,200 လောက်တုန်းကလက်ရာတွေလို့ဆိုထားပါတယ်။ဂူထဲမှာနိုင်ငံပကြီးပေါင်း 895 ခုကိုတွေ့ရပါတယ်။အဲ့ဒီကြောက်ဂူဟာအာဂျင်တီးနားမြို့တော်ဘူနိုအယ်ရစ်ရဲ့အနောက်တောင်ဘက်မိုင်680ကျော်ကနိုကင်မြို့နားမှာတည်ရှိပါတယ်။ Israel တိုက်ခိုက်မှုကြောင့် Gaza ကမ်းမြောင်တောင်ပိုင်းကကုလသမဂ္ဂစာနာရေးကစင်တာထဲကဝန်ထမ်းတဦးသေဆုံးပြီး22ဦးဒဏ်ရာရရှိခဲ့ပါတယ်။ကုလသမဂ္ဂစာနာရေးကဖျက်ဖြူရေးစင်တာကို Israel စစ်တပ်ကမတ်လ12ရက်နေ့ကတိုက်ခိုက်ခဲ့တာပါ။ဂါဇာကမ်းမြောင်ကကုလသမဂ္ဂစာနာရေးကဖျက်ဖြူတဲ့တည်နေရာတွေကိုစစ်ပွဲဖြစ်နေတဲ့အစုအဖွဲ့အားလုံးကိုနေ့စဉ်အတိပေးအကြောင်းကြားခဲ့တယ်လို့ကုလဘက်ကဆိုထားပါတယ်။
အဲ့ဒီချိုးဖောက်မှုတွေနဲ့ပတ်သက်ပြီးလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုပြုလုပ်ဖို့နဲ့တာဝန်ခံမှုလိုအပ်တယ်လို့ကုလဘက်ကထုတ်ပြန်ထားပါတယ်။တရုတ်နိုင်ငံပိုင် TikTok လူမှုကွန်ရက်ကိုအမေရိကန်ပြည်ထောင်စုတစ်ခုလုံးမှာတားမြစ်ရေးဥပဒေချမ်းကိုအောက်လွှတ်တော်ကမလ23ရက်နေ့ကအတည်ပြုခဲ့ပါတယ်။တခြားနိုင်ငံကကုမ္ပဏီတွေကိုအတိတ်ပဲမဲ့ဖိနှိပ်နေတာကိုရပ်ဖို့တရုတ်ကကန့်ကွက်လိုက်တာပါ။အမျိုးသားလုံခြုံရေးအတွက်စိုးရိမ်စရာဖြစ်တယ်လို့ဆိုပြီးအမေရိကန်အောက်လွှတ်တော်မှထောက်ခံမဲ350နမဲကန့်ကွက်မဲ65မိနစ်အတည်ပြုခဲ့ပါတယ်။အမျိုးသားလုံခြုံရေးကိုအကြောင်းပြပြီးတခြားနိုင်ငံကစီးပွားရေးပူစာနေတဲ့ကုမ္ပဏီကိုဖိနှိပ်ဖို့ကြိုးစားတာလုံးဝမျှတတဲ့လုပ်ရမဟုတ်ဘူးလို့တရုတ်နိုင်ငံခြားရေးဌာနကလည်းပြောကြားခဲ့ပါတယ်။တရုတ်နည်းပညာကုမ္ပဏီ ByteDance ပိုင်ဆိုင်တဲ့ TikTok App ကိုအမေရိကန်ပြည်ထောင်စုမှအသုံးပြုနေသူသန်း180လောက်ရှိတယ်လို့ဆိုပါတယ်။အင်ဗီယာနိုင်ငံကထောင်ပေါင်းများစွာသောတောင်တူလယ်သမားတွေဟာသူတို့စိုက်ပျိုးရောင်းချတဲ့တီးနှံဈေးနှုန်းတွေအမျက်အစွန်းရစေရေးအာမခံတဲ့ဥပဒေတရားပြဋ္ဌာန်းပေးဖို့တောင်းဆိုဆန္ဒပြခဲ့ကြပါတယ်။မြို့တော်နယူးဒေလီမှာမလ14ရက်နေ့ကစုဝေးဆန္ဒပြခဲ့ကြတာပါ။လက်ထွန်းဆက်မျိုးစုံနဲ့လာကြတဲ့ဒီလယ်သမားတွေဒီလီမြို့ထဲဝင်လို့မရအောင်အစိုးရကပိတ်ဆို့ထားပါသေးတယ်။ဒါပေမဲ့လယ်သမားတွေကထွန်ဆက်တွေကိုမတုံးတော့ဘဲဘတ်စကားနဲ့ယထာအပါဝင်နီလန်းမျိုးစုံနဲ့စုဝေးရောက်ရှိလာခဲ့ကြပါတယ်။လယ်သမားတွေကဒုတ်တွေတယ်လာခွင့်မရှိဘဲလူ9000ထက်ပိုပြီးဒီဆန္ဒပြပွဲမှာမပါဝင်ရစတဲ့ကတ်သက်ချက်တွေကိုသဘောတူခဲ့ကြပြီးဆန္ဒပြခဲ့ကြတာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုကလော့အန်ဂျလိစ်မြို့မှာမလ၁၀ရက်နေ့ညကကျင်းပခဲ့တဲ့ဟောလိဝုဒ်ရုပ်ရှင်အော်စကာအကယ်ဒမီဆုပေးပွဲမှာအကောင်းဆုံးမှတ်တမ်းရုပ်ရှင်ဆုကိုယူကရိန်းနိုင်ငံကရရှိခဲ့ပါတယ်။ယူကရိန်းနိုင်ငံမရီပိုမြို့မှာပြိမိနေခဲ့တဲ့ကာလတွေကိုရိုက်ကူးထားတဲ့20 days in Maripo ဆိုတဲ့မှတ်တမ်းရုပ်ရှင်နဲ့အော်စကာဆုရရှိခဲ့တာပါ။ဒါရိုက်တာမက်ဆန်လော့ဖ်ချယ်ရနော့ဖ်ကစစ်ပွဲတွေမရှိတော့ဘူးအတွက်အော်စကာဆုနဲ့လင်းလိုက်ခြင်းတယ်လို့ပြောကြားခဲ့ပါတယ်။အဲဒီအော်စကာဆုဟာယူကရိန်းနိုင်ငံတမိုင်းမှာပထမဆုံးအကြိမ်ရရှိခဲ့တဲ့ဆုဖြစ်ပါတယ်။အဲဒီဆုရမယ့်အစားရုရှားကသူတို့နိုင်ငံကိုကျူးကျော်မတိုက်ခိုက်တာသူတို့မျိုးတွေကိုမသိမ့်ပိုက်တာတွေနဲ့အစားထိုးလဲပစ်လိုက်ခြင်းတယ်လို့ပြောဆိုခဲ့ပါတယ်။အော်စကာဆု73ဆုအတွက်စကားတင်စာရင်းဝင်ခဲ့တဲ့အော်ပန်ဟိုင်မာဇကာကတော့အော်စကာဆု9ဆုဆုကူးခဲ့ပြီးဒီနှစ်စုပေးပွဲမှာစုအများဆုံးရရှိတဲ့ဇာတ်ကားဖြစ်ခဲ့ပါတယ်။အဲဒီကားကအနုမြူဘုံရဲ့ဖခင်လို့တင်စားခံရသူအမေရိကန်သိပ္ပံပညာရှင်ရောဘတ်အော်ပန်ဟိုင်မာအကြောင်းရိုက်ကူးထားတာပါ။အော်ပန်ဟိုင်မာဖြစ်တည်ဆောင်ခဲ့တဲ့မင်းသားစီလီယန်မာဖီကအကောင်းဆုံးအမျိုးသားဇာတ်ဆောင်ဆုခရစ်စတိုဖာနိုလန်ကအကောင်းဆုံးဒါရိုက်တာဆုရောဘတ်ဒေါ်နစ်ဂျူနီယာကအကောင်းဆုံးဇာတ်ပုဆုတွေရရှိခဲ့ကြပါတယ်။96ကြိမ်မြောက်အော်စကာဆုပေးပွဲမှာအကောင်းဆုံးအမျိုးသမီးဇာတ်ဆောင်ဆုကိုပူဝါသင်းဇာတ်ကားမှာပါဝင်တည်ဆောင်ခဲ့တဲ့အမ်မာစတုန်းကဆုကူးခဲ့ပါတယ်။ရုံဝင်ကြီးအများဆုံးရရှိခဲ့တဲ့ဘာဘီဇာတ်ကားကတော့အကောင်းဆုံးဇာတ်ဝင်တည်ဆုရရှိခဲ့ပါတယ်။ပရိသတ်ပေါင်းတို့ဆေယောကိုပါချမ်းမာချမ်းသာကြပါစေကြောင်းနဲ့ကပေးအမျိုးမျိုးကနေအမြန်ဆုံးသွမြောက်ကြပါစေကြောင်းဒဝဲဝက်ဝိုင်းတော်သားတွေကစုမုံကောင်းတောင်းအပ်ပါတယ်။နောက်အပတ်မှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါဦးခင်ဗျာ။